အလုံးမင်္ဂလာပါဒီနေ့ခိုင်မင်းတို့ကွက်တော်ရဲ့ခေါင်းစဉ်ကတော့ first things first အရေးကြီးဆုံးကိုပထမနေရာတွင်ထားပါဆိုရဌာနယုံနေမှာအထူးသဖြင့်မြန်မာပြည်မှာပေါ့လေအခုဒီဘက်အခုလည်းမြန်မာပြည်မှာလည်းအလုံးကွန်ပျူတာစနစ်တွေဖြစ်လောက်ပါပြီကျွန်တော်တို့တည်ခဲ့တဲ့လွန်ခဲ့20လောက်တုန်းကဆိုရင်တော့ကျွန်တော်ဖေကဆိုရဌာနမှာလှုပ်လှုပ်ခဲ့ဘူးတော့လှုပ်လှုပ်ခဲ့တာဖြစ်တဲ့အတွက်အဖေရဲ့ယုံကိုလိုက်သွားတဲ့ခါမှာတွေ့ဘူးတဲ့အရာတွေကဘာလဲဆိုတော့အရေးကြီးဆုံးအရာတွေတို့ကနော်နံပါတ်1နံပါတ်2နံပါတ်3ဆိုပြီးဗီဒီယိုတွေကိုတစ်စီးတွေကတ်ထားတယ်ဆိုလိုတာကစုံတစ်ခုမိဘထင်းပေးရှိခဲ့တယ်ဆိုရင်ဘယ်ဆိုင်ရဲ့စတန်းဗီဒီယိုကအရေးကြီးဆုံးလဲဆိုတာကိုဆိုရထားတာတွေကတတ်မှတ်ထားတယ်အဲ့ဒါကိုကောက်ပြီးတော့ပြေးရမှာအဲ့ဒါကိုကြိုတင်ပြီးတော့မှမပျက်စီးအောင်လို့ထိန်းသိမ်းရမှာအဲ့လိုမျိုးအရေးကြီး1 2 3 4ဆိုတဲ့ဗီဒီယိုတွေကိုတွေ့ဘူးကြတယ်ဘောကမှလည်းကျွန်တော်တို့တရက်မှ24နာရီရှိတယ်ဘယ်သူမှပို့ရတာမဟုတ်ဘူးကျွန်တော်တို့အရေးကြီးတဲ့အရာကိုဦးစားပေးတတ်ဖို့တရေကြီးတယ်။ဘဝမှာအောင်မြင်ခြင်းလဲဆိုရင်ဘယ်ဟာကကိုယ့်အတွက်ပိုရေးကြီးလဲဆိုတဲ့အရာကကိုယ့်ရဲ့ဘဝကိုထင်ဟပ်နေမှာဖြစ်တယ်။တင်ခုအရန်ရေးကြီးတယ်လို့ထင်ပြီးတော့မှမြေကြီးတောက်ကြပြီးအရန်ခံစားနေတဲ့အရန်အီမိုဖြစ်နေတဲ့အရာကတစ်ချိန်မှာရည်စရာဟာတဖြစ်ကောင်းဖြစ်နိုင်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အသက်အရွယ်အလိုက်ရင့်ကျက်လာတဲ့ခါမှာတခါလေဒီနေ့အရန်အရေးကြီးတယ်ထင်တဲ့အရာကနောက်နေ့မှာအရေးကြီးချင်မှာအရေးကြီးမှာဖြစ်တယ်။ဒါပေမဲ့နှုတ်ကပတ်တော်အရာကျွန်တော်တို့ first things first အရေးကြီးဆုံးအရာကိုပထမနေရာမှာထားတတ်ဖို့တင်းရဲ့အရေးကြီးဆုံးအရာနဲ့ကျွန်တော်ရဲ့အရေးကြီးဆုံးအရာလိုက်ညှိဖို့မလွယ်ကူပါဘူးဒါပေမဲ့တမန်တော်ကဘာကိုပြောထားလဲဆိုတာကိုဒီနေ့ခံယူကြပါစို့အရေးကြီးဆုံးကိုပထမနေရာတွင်ထားပါ first things first ရှင်ကခွင့်ခန်းကြီးကိုအငယ်10ရက်နေဆက်ခွန်မှာဘာဖြစ်ပျက်လေးကိုတွေ့ရလဲဆိုတော့သခင်ယေရှုကတောရက်မှာတရားဟောရင်းနဲ့လူတွေအားလုံးကလိုက်လာပြီးတော့မှဆူဝေးပြီးတော့မှနောက်ဆုံးမိုးချုပ်ပြီးတော်ရလည်းဖြစ်တယ်သူတို့ကိုစားစရာကြွေးပါဆိုပြီးသခင်ယေရှုကသူ့ရဲ့တပည့်တော်တွေကိုပြောကြားခဲ့တဲ့အရာလေးဖြစ်ပါတယ်တပည့်တော်တို့သည်အထံတော်သို့ပြန်လာ၍မိမိတို့ပြုသမျှတို့ကိုကြားလျှောက်ကြ၏ကိုတော်သည်သူတို့ကိုခေါ်၍ဘက်ဆဲဒာမြို့နယ်အတွင်းတော၌စိတ်ကြွယ်ရက်သို့ကြွားတော်မူ၏လူစုဝေးတို့သည်တည်လင်းနောက်တော်သို့လိုက်ကြ၏ဒီနေရာလေးမှာတော့ကြားဖြတ်လေးကျွန်တော်ဘာကိုပြောချင်လဲဆိုတော့စားတောက်ဆိုင်တွေနေရာကောင်းလို့အောင်မြင်တာရှိနိုင်ပေမဲ့အရန်စားလို့ကောင်းလို့ဆိုရင်ဘလောက်ပဲကြောင်ကြပါစေဘလောက်ပဲဝေးပါစေတကူးတကောက်သွားပြီးတော့တန်းစီပြီးတော့စားကြတယ်ဒီနေ့သခင်ယေရှုစီမှာအသက်ဆိုင်ရရှိတဲ့အတွက်ဘယ်နေရာမှာပဲရှိနေပါစေသူ့ရှိရာကိုလိုက်လာတယ်ဒါကြောင့်ကျွန်တော်တို့ HIC တင်းတော်ဘုရားခင်လမ်းပြလို့ကျွန်တော်တို့အခုဆိုရင် Arjunet MRT နားမှာရှိတဲ့ Harvest Care Center မှာဒီနေ့မှာညနေ3နာရီတိုင်းမှာ Physical Service အစိုးရခွင့်ပြုထားတဲ့လူဦးရေ250အထိကျွန်တော်တို့booking system နဲ့ကျွန်တော်တို့ကိုးကွယ်နေတာဖြစ်တယ်။အရင်တုန်းက City Hall မလို့ Lucy Gaia ရဲ့မလို့ရောက်လာတာမဟုတ်ပဲကျွန်တော်တို့ဘယ်နေရာပဲတွားအသက်ရှင်တော့နှုတ်ကပတ်ဆန်းအသက်ဆန်းရရပြီဆိုရင်တော့ကျွန်တော်တကူးတကလာကြရအောင်အာမင်ဒါကြောင့်အဲ့ဒီနေရာမှာအခုချိန်မှာတော့တကယ်ပဲ booking system နဲ့လူတွေအများအတန်းကျွန်တော်တို့ booking ကအလူရဲ့ကျွန်တော်တို့လောက်ရတာဖြစ်တဲ့အတွက်ဗုဒ္ဓူးနေ့ည10:00နာရီခွဲတိုင်းမှာအတင်းတော်ရဲ့ Facebook ကိုလာခဲ့ပါတင်တွေ့ booking link တနေရာရအောင်ယူဖို့အတွက်လည်းကြားဖြတ်တိုက်တွန်းလို့ဆိုချင်ပါတယ်တကယ်ယေရှုကလူစုလူဝေးများတဲ့ဂျေရုရှလင်မြို့မိမှန်တော်မှာပဲပရိသတ်များတာမဟုတ်ဘူး။သူဘယ်သွားသူ့နောက်ကိုလူတွေလိုက်လာတယ်။သင်လဲဖခင်ရဲ့နှုတ်ကပတ်တော်ကိုအပိုင်ရရဆိုရင်သင်ကကိုယ့်ကို promote လုပ်စရာမလိုဘူး။ကိုယ့်ကိုနော်ခစ်စကားနဲ့ပြောမယ်ဆိုရင်ဈေးပန်းခင်းစရာမလိုဘူး။လူတွေကသင်နောက်ကိုလိုက်လာမယ်။ဆိုလိုတာကနောက်ကိုလိုက်ဖို့တပည့်မွေးဖို့ပြောတာမဟုတ်ဘဲနဲ့နှုတ်ကပတ်တော်သာရအောင်တက်ရှင်မှာကြံတဲ့အရာတွေကသင်နောက်ကလိုက်လာမှာဖြစ်ပါတယ်။လူစုဝေးတော့နောက်တော့လိုက်တဲ့အခါမှာဘုရားခင်နိုင်ငံတော်အကြောင်းကိုဟောပြောပြီးနာတော်သူတို့ကိုချမ်းသာပေးပြီးမိုးချုပ်တော့ခါတပည့်ဒီချိန်နှပါတော့သူတို့ဒီချင်းကဲ့၍လူအများတို့ဒီပဝန်းကျင်ရွာစံပုတ်တို့တွား၍အိတ်စရာစားစရာကိုရှာစေခြင်းကအခွင့်ပေးတော်မူပါဤအရက်ဒီတော့ရက်ဖြစ်ပါဤဟုလျှောက်ကြလျင်ကိုတော်ကသူတို့စားစရာဖို့သင်တို့ပေးကြလောဟုမိန့်တော်မူ၏ကိုတော်နဲ့သာဆိုရင်တော့ရက်ဖြစ်ပါစေစားစရာဖူးလုံးမှာဖြစ်တယ်မျိုးနဲ့၎င်းတော့နဲ့၎င်းမင်္ဂလာရှိတော်သူဖြစ်ဖို့ရန်အတွက်အရေးကြီးဆုံးကတော့ကိုတော်နဲ့ဖြစ်ဖို့ဖြစ်ပါတယ်ကိုရောနေဆိုအဲ့ချင်းလေးကျွန်တော်အရင်ကြိုက်တယ်အရင်မဆိုတတ်ပေမဲ့တခါတခါကျွန်တော်ညီးမိတယ်ဆိုလိုတာတချင်းလေးကပြောတော့ဆိုကိုရောနေဆိုအရာအားလုံးစင်ပြေရဆိုရင်လူတွေကတော့ရီးလိုက်မယ်တေချာလို့လားမင်းကိုရောနေသမင်းမစားပဲနေလို့ရလို့လားကိုရောနေအဝိဝမိုးခွေပဲနေလို့ရလို့လားဟာတပြောတဲ့လူရှိကောင်းရှိနိုင်တယ်ဒါပေမဲ့ကျွန်တော်ဆိုလိုတာကတချင်းလေးရဲ့ဆိုလိုတာကကျွန်တော်တို့အားလုံးသိဖို့ကတော့ကိုရောနေတာဆိုရင်တော်ရက်တော့ဖြစ်လိမ့်မယ်မိုးလဲချုပ်ရင်ချုပ်လိမ့်မယ်စားစရာဆိုင်လဲရှိချင်မှရှိလိမ့်မယ်ဒါပေမဲ့ကိုရောနေဆိုရင်ဖူလုံတယ်ဟာလေလုယာဒီနေ့2021နှစ်မှာဘယ်လိုတွာလာရမလဲဘယ်လိုဖြတ်တန်းရမလဲဆိုရင်တော့ညီကောင်မောင်တော်များကိုရောနေဆိုရင်ဖူလုံပါတယ်အာမင်ကိုရောကစားစရာကိုပေးပါလို့ပြောတယ်
တပည့်တော်တို့ကလည်းဤလူတွေစားဖို့ကိုဝယ်မယ်ဆိုရင်လည်းဘလို့ဝယ်မှာလဲတဲ့မုံငါလွန်းနဲ့ငါးနှစ်ကောင်မှတပါအချားသောစားစီရာကျွန်တော်နိုင်မရှိပါဘူးလျှောက်ကြ၏ထို့သောလျှောက်သည့်အကြောင်းကလူက9000လောက်ရှိတယ်လူစုလူဝေး90စီစုဝေးခိုင်းတယ်ဆိုတော့အစု100ပေါ့ group အခု100ကျွန်တော်တို့2021မှာအတင်းတော်ကနီးပေါင်းစုံနဲ့လူတွေကိုအတင်းသားတွေကိုပြုစုဖို့ရတယ်ကျွန်တော်တို့စီမံနေတယ်ဟုံးဆဲပေါင်းအခု100ရှိဖို့လဲဘုရားခင်ကအလိုတော်ရှိရဆိုရင်ဘာလို့မရှိနိုင်ရမှာလဲ hallelujah ဒါကြောင့်90တစု90စုသူတို့ကစုဝေးပြီးတော့မှဘုရားသခင်ဘုရားဝေမဲ့မုံကိုစောင့်နေတယ်ဒါပေမဲ့ resource ကိုကြည့်လိုက်မယ်ဆိုရင်သူ့ရဲ့အရင်းမြစ်ကိုကြည့်ရင်မုံ9လုံးနဲ့9နှစ်ကောင်ပဲဖြစ်တယ်ဒါပေမဲ့ရှင်ယောဟန်ခရစ်ဝင်ထဲမှာဆိုရင်ခရစ်ဝင်ကျမ်းထဲမှာတခြားခရစ်ဝင်ကျမ်းထဲမှာပါတယ်ရှင်ယောဟန်ခရစ်ဝင်ထဲမှာဆိုရင်သခင်ယေရှုကဖိလစ်ကိုမေးတယ်ဖိလစ်ပုကိုကဲဒီຢာတွေကိုသွားသူတို့ကြွေးပါလို့ပြောတဲ့အခါ तू ဘလို့လုပ်မယ်ဆိုတာ तू ကသိပြီးသားဖြစ်တယ်ကိုတော်ကကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့ຢာကျွန်တော်တို့ကဒါမရှင်းသေးလို့ငိုယိုနေတာဝမ်းနေနေတာဒါပေမဲ့ကိုတော်ကကျွန်တော်တို့အတွက်အကောင်းဆုံးပြင်ဆင်တာ तू အသိဆုံးဖြစ်တယ်အာမင်အဲ့တော့သခင်ယေရှုကပြောတဲ့အခါမှာဖိလစ်ကအစင်းင်းနဲ့တင်ပြတယ်ကိုတော်မိုးချုပ်တယ်တော်ရက်ဖြစ်တယ်လူလည်းရမ်းများတယ်ဒီလူသူ့ကိုကြွေးဖို့အတွက်ဘလို့လုပ်မလဲဒီနေ့အပြားနေရာနဲ့ဝယ်အောင်တော့ကဲဝယ်နိုင်အောင်တော့သူကဖုတ်ပေးမှာလေဖုတ်အောင်တော့ဘယ်နှစ်နာရီကြာမှာလဲဒီလောက်ကြီးများတဲ့မုံကိုဖုတ်ဖို့ရန်အတွက်မဖြစ်နိုင်တဲ့အရာအလုံးတင်ပြတယ်ဒါပေမဲ့သခင်ယေရှုပြောတဲ့စကားကတော့ bring it to me အဲ့ဒီမုံငါးလုံးနဲ့ငါးနှစ်ကောင်ငါစီယူလာခဲ့တဲ့ဆိုတော့ဒီမှာစဉ်းစားဖို့ကကျွန်တော်တို့အရေးကြီးတဲ့အရာကိုကျွန်တော်စဉ်းစားရအောင်မယ်ကျွန်တော်တို့အားလုံးကို analysis လုပ်ပြီး research လုပ်ပြီးအရန်တီးပြီးအခြေအနေကိုတင်ပြတာလဲကောင်းပါတယ်အခြေအနေကိုမသိပဲ YouTube ဘောတော်တွေနဲ့နေတာတဲ့ဆိုင်ရင်တော့ကိုယ့်အခြေအနေကိုတီးပြီးဖျားကိုဆက်ကတ်ခြင်းဖျားကိုချင်းကတ်ခြင်းသိကောင်းတာပေါ့ဘာလို့ဆိုတော့ဒီနေရာကိုပဝန်းကျင်ဒေသန္တရဘူးဇူတာကိုကြည့်ဖို့လဲလိုအပ်တယ်အခြေအနေလဲတီးဖို့လိုအပ်တယ်သိကောင်းပါတယ်ဒါပေမဲ့အဲ့ဒါထက်ပိုအရေးကြီးတာကတော့ရှိတဲ့အရာကိုကိုရော့စီယူသွားဖို့ကအရေးကြီးဆုံးဖြစ်တယ်တကယ်လို့ဒါသူတို့ကအဲ့ဒီမုံငါလုံးနဲ့ငါးနှစ်ကောင်ကိုလူငယ်လေးကပဲစားပစ်လိုက်သည်ဖြစ်စေတပည့်တော်တွေကပဲမဖြစ်နိုင်ဘူးအရန်နဲတယ်မင်းပြန်သွားတော့လို့ပြောတယ်ဆိုရင်ယေရှုစီကိုရောက်မသွားဘူးဆိုရင်တော့ပွားများခြင်းဖြစ်လာမှာမဟုတ်ဘူးဒါကြောင့်ဒီနေ့ first things first အရေးကြီးဆုံးအရာကတော့ရှိတဲ့အရာကိုကိုရော့စီကိုယူသွားတတ်ဖို့တော်ရက်ဖြစ်ရင်လဲကိုရော့နားမှာနေဖို့နော်မိုးချုပ်ပြီဆိုရင်လဲကိုရော့စီမှာရှိရဆိုရင်လုံခြုံတယ်ကိုရော့စီမှာဖူလုံတယ်အရေးကြီးဆုံးအရာကိုနားလည်ဖို့ဖြစ်တယ်သခင်ယေရှုကကဲဟုတ်လားဒါဆိုရင်စိတ်ညစ်စရာပဲမပြောဘဲနဲ့သူက now step ကိုတခါလဲကြိုပြောတယ်ဘုရားခင်ကကျွန်တော်တို့အတွက်အခုကာလမှာကျွန်တော်တို့ရှိတဲ့ပြဿနာကိုကျွန်တော်တို့ရဲ့အခက်အခဲကိုသူစီယူသွားမယ်ဆိုရင်အဲ့ဒီအတွက်အဖြေသာမကနောက်ထပ် next step အများစွာကိုလည်းသူကကြိုတိပြီးသားဖြစ်တယ်။တပည့်တော်တွေကမုံဝါလာနဲ့ငါးနှစ်ကောင်ယူသွားပေးတဲ့အချိန်မှာဟုတ်လားကြီးလို့ရအောင်လေဟာဘယ်လိုလဲအဲ့ဒါနဲ့သူလုံးမရှိဘူး။နောက်ဆင့်ကပါလေ90တစုလျောင်းစီကိုတော်ကအများအတိုင်းကျွန်တော်တို့ထက် advance ဖြစ်ပါတယ်။ဘာလို့လဲသူကမနေ့ယနေ့နောက်ကာလမပြောင်းမလဲစင်တရှိတဲ့ဖျားဖြစ်တဲ့အတွက်အနာဂတ်မှာလည်းသူကကြိုစောင့်နေတဲ့ဖျားဖြစ်တယ်။လူနေနေတော့နားလည်နေမှာမဟုတ်တော့လေအစမစခင်ရှိတဲ့ဖခင်ကအဆုံးလို့ပြောတဲ့ဒီလောကကဘာမြေကြီးပူပြင်းလို့အရေးပျော်သွားတဲ့အဆုံးပြီးရင်လည်း तू ကရှိအောင်မှာဖြစ်တဲ့အတွက် तू က next step ကိုကြိုတင်တည်နေတဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ကတော့ယခုပြဿနာကိုကြည့်ပြီးဟောကိုရောဘလို့လောက်မှာတဲ့ဒီငါမောင်ငါလုံးနဲ့ငါကောင်တဲ့ဒုက္ခပဲလို့ပြောနေချိန်မှာကိုရောကနောက်ဆင့်ကိုပြောနေပြီ तू ကငါးစု50တစုလျောင်းစေဟာကိုရောဒီဟာကမပွားများသေးဘူးအရင်ဆုံးလျောင်းခိုင်းပါလျောင်းခိုင်းတယ်ဆိုတော့ဟုတ်ပါမလားကိုရောဒီနေ့ဖះစကားကိုနားထောင်ဖို့ကအဓိကဖြစ်တယ်။သူကနောက်ဆင့်ကိုကျွန်တော်တို့ကိုပြိုကြိုပြီးတော့ခိုင်းနေပြီ။တပည့်တော်တွေကအမိန်တော်တိုင်းပြုတယ်။ကျွန်တော်တို့နမိတ်လက္ခဏာဖြစ်တဲ့ခါတိုင်းမှာလေနာခံမှုလိုအပ်တယ်။နာခံမှုရှိမှကျွန်တော်တို့နမိတ်လက္ခဏာကိုမြင်ရတာဖြစ်တယ်။ဆိုကြပါစို့ဒီရေကိုဆင့်အိုးထဲကိုစရီဆင့်အိုး6လုံးရှိတယ်။ရေစေးဖို့6စေးဖို့တန့်စင်ဖို့အတွက်ထားထားတဲ့ဆင့်အိုးကြီး6လုံးတည်းကိုရေအပြည့်ဖြစ်ခိုင်းတယ်။ပြီးတော့မှခတ်ယူပြီးတော့ပွဲအုပ်ကိုတင်ပြခိုင်းတဲ့ခါမှာအကောင်းဆုံးစပြည့်ရေထွက်လာတယ်။ဆိုနမိတ်လက္ခဏာဒိုင်းမှာနော်ဒီလူကန်းကိုရွှွန့်ကိုယူပြီးတော့မျက်လုံးမှာတင်လိုက်တယ်ရှီလောင်မှာရေးသွားစီနော်38နှစ်လုံးကိုနာကိုလက်တေးပြီးတော့မှလုံးဝမထနိုင်တဲ့လုံးဝဂျုံဂျုံကြအိအိရပေါ်မှာရှိတဲ့သူရေကန်လှုပ်မဲ့ချိန်လေးပဲစောင့်နေတဲ့38နှစ်ယောဂဆွဲတဲ့သူယေရှုကပြောလဲတင်းအိရကိုထမ်းပြီးသွားလောလှုပ်ဆောင်မှုနဲ့ပြီးတော့ကျွန်တော်တို့ဘက်ကနေပြီးတော့မှနာခံမှုကအမြဲတမ်းလိုအပ်တယ်ဆိုတာသိရတယ်တိကျတာတခုကတော့ဘုရားခင်ကကျွန်တော်တို့မလုံနိုင်တာကိုမခိုင်းပါဘူးအာမင်အဲ့တော့အိယာထမ်းဖို့ခိုင်းတယ်ဆိုလို့ရှင်လေ38နှစ်လုံးလုံးအိတ်ခဲတဲ့အိယာမဖြစ်နိုင်ဘူးထင်တယ်မလုံနဲ့ဘုရားထမ်းခိုင်းရင်တင်ထမ်းနိုင်ပါတယ်ဘုရားခင်လှုပ်ခိုင်းတယ်ဆိုရင်တင်လုံနိုင်ပါတယ် I can do all things through Christ who give me strength ကိုရောကတာခွန်အားပေးတယ်ဆိုရင်ကျွန်တော်တို့အရာခက်သိမ်းတတ်နိုင်ပါတယ်အဲ့တော့လူတွေကိုလျောင်းခိုင်းပြီးအဲ့ချိန်ထိမလာသေးဘူးအဲ့ချိန်ထိမုန်းကမပွားများသေးဘူးယေရှုကမုံငါလုံးနဲ့ငါးနှစ်ကောင်ယူပြီးကောင်းကင်တို့မျောကြည့်လျက်ကျေးဇူးတော်ကိုချီးမွမ်းပြီးမှမုံကိုဖဲ၍မုံဖဲတဲ့အထိလဲမုံကမပွားများသေးဘူး
ရုပ်ရှင်တွေမှာတိတအောင်လို့ဒါဆူတောင်းပြရတယ်ဘူးဆိုမုံနေရကောင်းငယ်ကြလာတဲ့မျိုးဒါရိုက်တာတွေကအမျိုးမျိုးတင်ဆက်ပေမဲ့တကယ်တကယ်နှုတ်ကပတ်တော်တိုင်းကျွန်တော်တို့လုံးစိပတ်စိကြည့်မယ်ဆိုရင်အဲ့ဒီအချိန်ထိလည်းမုံကဝုန်းကနေပွားများမပွားများသေးဘူးဂျေဇုတော်ချီးမွမ်းပြီးအာမင်မုံက still ငါးခုပဲငါးကလည်းနှစ်ကောင်ပဲပြီးတော့ပွားများခြင်းလည်းမရှိဘူးအရင်လေကြီးမလားတော့မသိဘူးလူငယ်တယောက်ရဲ့နေ့လယ်စာဖြစ်တဲ့အတွက်လူငယ်တယောက်ယူလာတဲ့ဘူးလေးဆိုတော့နောက်တစ်ခါလေးကြားလို့ရှိရင်ငါးနှစ်ကောင်ဆိုပြီးတော့မှကျွန်တော်တို့အရင်ကြီးတယ်ထင်တယ်ငစဉ်ရိုင်းလေးနှစ်ကောင်ဆိုဘယ်လိုလုပ်မလဲအဲ့တော့ငါလည်းမပွားများသေးဘူးမုံလည်းမပွားများသေးဘူးဒါပေမဲ့ယေရှုက तू လောက်အမေက तू လောက်သွားတယ်ဒီနေ့သခင်ယေရှုကိုကျွန်တော်တို့ရှေ့ရှုပြီးတော့မှကိုတော်ခိုင်းတဲ့ရာဆိုရင်ယုံကြည်ခြင်းနဲ့လုပ်ဖို့ဖြစ်တယ်မုံကိုဖဲ့တယ်အဲ့ချိန်ထိမပွားများသေးဘူးလူများရှေ့မှာထဲ့စေခြင်းကတပည့်တော်တို့ကိုပေးတယ်တပည့်တော်တို့လက်ထဲမှာလည်း၁၂ယောက်ကိုမုံငါးလုံးကိုခွဲလိုက်ဆိုရင်တော့နော်ကောက်မီးလိုက်ရင်ကုံသွားမှာချက်ချင်းနော်တကယ်ကိုနန်ကြားထောက်မှာမဟုတ်ဘူးဒါပေမဲ့သခင်ယေရှုက तू လောက်အမေလောက် तू လောက်သွားတယ် first things first one at a time တခုပြီးတခုလုပ်တယ်ကျွန်တော်တို့ကလေနမိတ်လက္ခဏာအကြီးကြီးမြင်ပြီးမှမိုးတွေအကြီးရွာပြီးမှကျွန်တော်တို့ဂျေဇုတော်ချီးမွမ်းခြင်းတာမဟုတ်ဘူးပရိုဖက်ကြီးအေလီယာကဟိုးတိန်လက်တီးဆုပ်တန်တဲ့မြင်တာနဲ့သူကကြီးစွာသောမိုးရွာမယ်လို့သူကယုံကြည်ရဲတာယုံကြည်တတ်တာဖြစ်တယ်သခင်ယေရှုကလည်းမုံလုံးလေးကိုကြည့်ပြီးအားရစရာတခုမှမရှိဘူးလူကြည့်တော့ငါးထောင်မုံကငါးလုံးဆိုလိုတာကမုံတစ်လုံးကိုလူတစ်ထောင်ကျွေးရမှာယောက်ျားကြီးပဲမျိုးသမီးနဲ့ကလေးတွေကတော့နောက်ခေါက်မှပေါ့နော်လောလောဆယ်မျောပေါ့စားလို့မရအောင်ယောက်ျားလေးတွေက9000တော့မှမုံ9000တလုံးကို1000စားမယ်ဆိုတော့ပျော်စိတ်တောင်ဝမှာမဟုတ်ဘူးเนาะပျော်စိတ်9000ကိုကျွေးတော့ဝမှာမဟုတ်ဘူးဒါပေမဲ့သခင်ယေရှုက first thing first तू လောက်ရမယ် तू လောက်လောက်ကို तू လောက်သွားတယ်ဂျေဇုတော်ချီးမွမ်းတယ်မုံကိုဖဲ့တယ်တပည့်တော်တွေကိုလက်ထဲကိုထည့်လိုက်ဒီနေ့ချစ်တော်မိတ်ဆွေတင့်လက်ထဲကိုယေရှုထည့်ပေးလိုက်တဲ့အရာတေးကောင်းတေးလိမ့်မယ်နဲကောင်းနဲလိမ့်မယ်ဒါမဲ့ယုံကြည်ခြင်းနဲ့တင်စပြီးဝေငှလာတဲ့ခါယုံကြည်ခြင်းနဲ့ဘုရားပေးခိုင်းတဲ့နေရာမှာပေးလာတဲ့ခါမှာဘုရားခင်စိုက်ပြိုးခိုင်းတဲ့နေရာမှာစိုက်လာတဲ့ခါမှာဘုရားခင်လုတ်ခိုင်းတဲ့ရောက်တဲ့လုတ်လာတဲ့ခါမှာပွားများခြင်းကအဲ့ဒီမှာထင်ရှားလာတာဖြစ်တယ်မုတ်ဆိုးမကတော့သူ့မှာတားနေရောက်အကျွေးသိမ်းခံရတော့မယ့်အချိန်ဖြစ်တဲ့ချက်ဖြစ်တဲ့အတွက်သူ့မှာသူဒီမျောလင့်စရာမရှိတော့ဒါမဲ့အေလိရှေခိုင်းတာကို तू step by step လုပ်သွားတဲ့ခါမှာအဆုံးမှာ तू ကနမိတ်လက္ခဏာမြင်ရတယ်မဟုတ်ဘူးလားဒီနေ့မှလည်းသခင်ယေရှုကတပည့်တော်တွေကိုမုံကိုပေးလိုက်ပြီကျွန်တော်တို့လက်ထဲမှာရောက်လာတဲ့အရာကျွန်တော်တို့စားဖို့တောင်မလောက်ဘူးဒါမဲ့ယေရှုကဝေးဆိုတဲ့ခါမှာကျွန်တော်တို့ဝေးလိုက်တဲ့ခါမှာလူမြောက်များစွာဝါစွာစိုက်ရုံတမကအပိုး12000တင်ရတယ်လို့တပည့်တော်တွေရဲ့ကိုယ်တွေ့ကျွန်တော်တို့ဒီမှာစမ်းစာမှာဖတ်ရတယ်လူအပေါင်းတို့ဒီစား၍ဝါပြီးမှကျွင်းရတော့အကျိုးပဲ့ကိုကောက်သိမ့်၍12000အပြည့်ရဤ2021မှာ first things first ကျွန်တော်တို့ဝင်ငွေလာရလာတဲ့ခါတိုင်းမှာအမြဲတမ်းဘုရားကိုအရင်သတိရဖို့ဖြစ်တယ်ကျွန်တော်တို့ဆဲဖို့တဖို့ဆိုင်တဲ့အရာတွေအဝူးသီးတွေပူဇော်ခြင်းတွေဒါတွေကိုကြံမှပိုမှကျွန်တော်တို့လုပ်ဖို့မဟုတ်ဘူးတနည်းအားဖြင့်မုံငါးလုံးနဲ့ငါးနှစ်ကောင်ရောက်လာတဲ့ခါမှာယေရှုကနေုံတော့ငါရင်ဝါမှဖြစ်ပါငါတရားဟောအောင်မှငါရင်စားလိုက်မယ်ပြီးတော့မင်းတို့မှအေးစေးမှဖုံပဲနဲ့သူက तू လောက်ရမယ့်အလုပ်ကိုလုပ်သွားပြီးတော့မှအားလုံးဝါစွာစားရတဲ့အထိရတယ်တပည့်တော်တွေလက်ထဲရောက်လာတဲ့ဟာကိုတော့ဝေရင်တော့မဖြစ်ဘူးတင်နေဒီဟာအားလုံးစားပစ်လိုက်ရင်အေးတာပဲဒါမှမဟုတ်ရှင်ဒီဟာဝေလို့မဖြစ်ဘူးမဟုတ်ပဲနဲ့ဘုရားစကားကိုအတီးတီးကနားထောင်တဲ့အခါမှာအဆုံးမှာနမိတ်လက္ခဏာမြင်ရတယ်ဟုတ်ပြီသခင်ယေရှုကတော့လူစားတိခံယူပြီးတော့ဒေသစာတွေလဲ့လေခဲ့တာတော့နှစ်ပေါင်း2000ကြာခဲ့ပြီလေအခုခင်မှာကောဘယ်လိုလုပ်မလဲလူသားတွေပဲကျွန်တော်တို့ကဘုရားသားတော်မှမဟုတ်တာလို့ပြောစရာရှိတယ်ကဲကြည့်အောင်ဓမ္မအောင်ထဲမှာပြန်ကြည့်မယ်ဆိုရင်ဓမ္မရာဇဝင်တတိယစာဆောင်ခန်းကြီး၄အငယ်50နဲ့44မှာဘာလာရှာလီရှာမျိုးကနေတဲ့လူတယောက်ကလာပြီးတော့အူတီသောမူယောဆန်နဲ့လှုပ်တဲ့မုတ်လုံး20အိတ်ထဲမှာထည့်တယ်အဲ့ဒီအသီးနှံတွေကိုတဲ့ဖျားခင်ရဲ့လူစီကိုယူဆောင်လာခဲ့တယ်ဘာလို့လဲအဲ့လူကအီလီရှဲဖြစ်တယ်အီလီရှဲစီကိုမုတ်အလုံး20ရောက်လာတယ်မုတ်အလုံး20ရောက်လာတယ်အဲ့ဒါကဘယ်ကနေလှုပ်တဲ့မုတ်လဲဆိုတော့အူတီမူယောဆန်နဲ့လှုပ်ထားတဲ့မုတ်လေးပါတဲ့အဲ့ဒီမုတ်တွေအလုံး20ကိုယူလာတယ်ယောက်ျားကြီးတယောက်အနေနဲ့မုတ်အလုံး20ဆိုတာကအတားလေးပဲပြိုက်ကနေကုံသွားနိုင်တယ်တယောက်တည်းစားရင်တော့မှတိုးတော်လေအီလီရှဲကအီလီရှဲစီယူလာတဲ့ခါမှာအီလီရှဲကလက်ခံလိုက်တယ်ပြီးတော့ကဲဒီလူတွေကိုပြန်ကြွေးလိုက်လို့ပြောတဲ့ခါမှာဂျွန်ကသူ့ဂျွန်ကဘလို့ပြောလဲဆိုတော့ကျွန်တော်တို့မှာလူ100ရှိတယ်တဲ့အီလီရှဲကနှုတ်ကပတ်တော်ထဲမှာပြောတဲ့အတိုင်းသူကပရောဖက်တင်လန်းကြောင်းဖွင့်ထားတဲ့သူဖြစ်တယ်ပရောဖက်တွေအယောက်100လောက်ကိုသူပြုစုပြီးတော့မှနေရာမဆန့်တော့လို့ဂျော်ဒန်မြစ်နှာကိုသွားမယ်လို့ပြောရင်းနဲ့အဲ့မှာပစိန်သွားတော်မှာရေထဲမှာကြာသွားသေးတယ်ဆိုတော့သူ့မှာပရောဖက်နောက်လိုက်တွေ100ကျော်လောက်ရှိတဲ့သူတွေကိုဒီမုံလုံး20ဘလို့ကြွေးမလဲမလောက်ဘူးဒါပေမဲ့အူတီနဲ့ပူဇော်လာတဲ့အူတီကိုဖျားရဲ့လူစီကိုယူဆောင်လာတယ်။ဖျားကလူစီကနေစီးစင်းတဲ့ခါမှာယူလာတော့ကတော့မုတ်အလုံး20လူတယောက်တောင်ဝါချင်မှဝါမှာ။သို့တော်လည်းဖျားရဲ့လူစီကိုအူတီကိုပူဇော်ပြီးဖျားရဲ့လူကပြန်ပြီးဝေမျှလိုက်တဲ့ချိန်မှာဘာဖြစ်သွားလဲ
ကျွန်ကတော့မေးတယ်တဲ့ကိုတော်ဒီဤလူတရားကိုဤများနဲ့ကျွေးနိုင်ပါမည်လို့ဟုမေးလျင်အေလိရှေကဤလူများကိုကျွေးလောထာဝရဘုရားမိန်တော်မူဒီကထိုသူတို့ဒီဝါစွာစားကြတော်လဲစားเสียကြံကျွင်းလိမ့်မည်ဟုမိန်တော်မူကြောင်းကိုပြောဆိုတော့ကျွန်ဒီလူများရှေ့မှာထည့်၍ထာဝရဘုရား၏စကားတော်နဲ့ညီထိုသူတို့ဒီဝါစွာစားကြ၍စားเสียကြံကျွင်းလက်ရှိ၏တခိယေရှုလက်ထက်မှာပဲဖြစ်တာမဟုတ်ပဲတခိယေရှုလူစားတိမခံယူခင်ကတည်းကတမောင်းကာလမှာဖခင်ရဲ့လူအေလိရှဲစီကိုအဝူသီးပူဇော်ခြင်းကိုတွေ့ရတယ်အဲ့ဒီအဝူသီးပူဇော်ခြင်းကိုဖခင်ရဲ့လူကပြန်ဝေမျှလိုက်တဲ့ခါမှာတော့လူတရာကဝါစွာစားပြီးအပိုတောင်ရှိတယ်ဆိုတာကိုတမန်ကျမ်းစာကကျွန်တော်တို့သိရတယ်ဓမ္မရာဇဝင်တတိယစာဆောင်ခန်းကြီး7ခုအငယ်9ကနေ16မှာလဲခုနပရောဖက်ကြီးအေလိရှဲရဲ့ဆရာသူ့ရဲ့ဝိညာဉ်ဖခင်အေလိရဲ့အကြောင်းကိုလေ့လာပြီးညှိကုံချုပ်ရအောင်တပံမိုးမရွာသောကြောင့်ချောင်းရီခန်းချောက်လေဤထိုအခါထာဝရဘုရား၏နှုတ်ကပတ်တော်သည်ရောက်လာသည်ကားအလုံးသိတဲ့အတိုင်းပဲအေလိယပရောဖက်ပြုလိုက်တဲ့ခါမှာမိုးမရွာတော့၃နှစ်ခွဲအဲ့တော့သူကဘုရားခိုင်းစေတဲ့အတိုင်းခေရီချောင်းသားမှာနေတယ်မနေ့မှတစ်ကြိမ်ညနေမှတစ်ကြိမ်ကြီးအားကအာအာဆိုပြီးတော့မှနော်အမဲသားနဲ့မုံကိုလာလာပို့တယ်တရက်မပြတ် delivery လုံးဝမပြတ်ဘူးနောက်မကြဘူးအချိန်တိုင်းလာပို့တယ်အဲ့တော့အချိန်ကြာလာတဲ့ခါမှာဘုရားခင်ကနှုတ်ကပတ်တော်ရောက်လာတယ်။ဒါကြောင့်တနေရနေတနေရရွှေ့ရတော့မယ်ဆိုရင်အလုတ်တစ်ခုနဲ့အလုတ်ပြောင်းရတော့မယ်ဆိုရင်မတိမရှိဘုရားခင်ကစကားပြောပါစေ။သင်ကဆန္ဒစောပြီးလဲအလုတ်ကြိုမထွက်ပါနဲ့။ဒါမှမဟုတ်ရှင်ဆန္ဒတော့ကျွန်တော်တို့ဘုရားကိုမယုံကြည်ရဲလို့လဲကျွန်တော်တို့အလုတ်တိမပြောင်းရဲပဲမနေပါနဲ့။ဘုရားတန်ကြားဖို့ရန်အတွက်ဒီနေ့2021မှာဘုရားခင်တယောက်စီတိုင်းကိုဘုရားကောင်းကြီးပေးပါစေ။နှုတ်ကပတ်တော်ရောက်လာဒီကနှုတ်ကပတ်တော်ကရောက်လာတယ်လို့ပြောတဲ့တွေ့ကြိုးစို့ဖို့တော့လိုအပ်တယ်နော်။ကျွန်တော်တို့ကနှုတ်ကပတ်တော်ကဖျားပဲလေသူကသူရှိနေတာပဲငါတို့စီဒုက္ခရောက်လာစရာမလိုပါဘူးဟုတ်ပဲနဲ့နှုတ်ကပတ်တော်ကြိုးဆိုတဲ့သူစီကိုရောက်လာတယ်ကျွန်တော်က electrical ဘိုင်းကိုအနေငယ်တီမီခေါင်းမီရှိတယ်ဗောနော်ကျွန်တော် electrical AGDI EC နဲ့ကျွန်တော်ចောင်းပြီးတဲ့ခါလျက်စစ်ဓာတ်လဲခဏခဏလိုက်ဘူးတယ်ဆိုတော့ဓာတ်လိုက်တဲ့အကြောင်းကျွန်တော်တိတလောက်လူဘိန်းနီးနဲ့ layman term နဲ့နေတိပဲဖွင့်ရမယ်ဆိုရင်တော့လျက်စစ်တက်စီးလာတယ်ညီကြီးအောက်မှာရှိတဲ့ညီဓာတ်လို့ခေါ်တဲ့ပထဝီဓာတ်လို့ခေါ်တဲ့ earth ကိုသူကစီးဆင်းသွားတယ်ဆိုတော့စီးစင်းတဲ့ခါမှာအဲ့တော့ဒီကျွန်တော်တို့ကိုဖြတ်ပြီးတော့မှစီးသွားတဲ့အတွက် electrical shock ဆိုတာကျွန်တော်တို့ခံစားရတယ်အဲ့တော့အထူးသဖြင့်ကျွန်တော်တို့ခြေထောက်တွေစိုးနေတယ်လက်တွေစိုးနေတယ်ဆိုရင်လက်စစ်ဓာတ်ပို့ပြီးတော့လိုက်တတ်တယ်လက်ဆိုရင်းနဲ့ဟင်းအိုးတွေပါတွားကင်တဲ့ခါမှာဓာတ်လိုက်ဘူးတယ်အဲ့တော့အဲ့လိုဓာတ်လိုက်တယ်ဆိုတာကစိုးဆွတ်တဲ့နေရာကိုပို့ပြီးတော့လိုက်တယ်ပြီးတော့သူကရေသဘောလို့ဆိုရင်မြင့်ရအောင်နဲ့နေရာစီးသလိုပေါ့အဲ့တော့သူက earth ကိုညီကြီးကိုတွားလို့ရမယ့်လမ်းကြောင်းကိုလိုက်ရှာတာဘုဒ္ဓတရားတစ်ခုကျွန်တော်ဘုဒ္ဓတရားကိုဝင်ကားကျင်တာဥမာဆိုပါတော့အာညာဘက်လက်နဲ့ကင်ပြီးတော့ဘယ်ဘက်ခြေထောက်ကမြေကြီးမှာရေဆိုးတဲ့နေမှာရက်တယ်ဆိုရင်အဲ့ဒါသေးနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ तू က diagonal လို့ခေါ်တဲ့ down ဖြက်ဒီကနေလက်စစ်တက်ကစီးပြီးတော့နှလုံးကိုဖြတ်ပြီးတော့ဒီဘယ်ဘက်ခြေထောက်ကိုစီးသွားတယ်ဆိုရင်သေးနိုင်တယ်။ဒီလိုပါပဲဘယ်ဘက်လက်နဲ့ဓာတ်လိုက်ပြီးတော့နှစ်ဖက်စလုံးရှိရင်တော့ तू ကဘယ်ဘက်နဲ့လိုက်ရင်ဘယ်ဘက်ခြေထောက်ကနေစီးသွားတာ။ဒါပေမဲ့ဘယ်ဘက်နဲ့ဓာတ်လိုက်ပြီးတော့ဒီခြေတပေါင်ကျိုးမခြေတစ်ဖက်ထောက်ထားပြီးတော့မှညာဘက်ကပဲခြေထောက်ရေးဆိုးနေရဆိုရင်နှလုံးကိုဖြတ်သွားရဆိုရင်လူကဓာတ်လိုက်တာဘိုးအားနဲပေမဲ့တေတတ်တယ်ဆိုတော့အာကြောက်စရာကောင်းတဲ့နေရာပြောနေတော့အကုန်လုံးကမျိုးလုံးပြီးသွားမယ် anyway ဘုရားခင်ကကျွန်တော်တို့ကွယ်ကားတာဖြစ်တယ်ကျွန်တော်ခဏခဏဓာတ်လိုက်ပေမဲ့ဘာမှမဖြစ်ဘူးယေရှုတော်ပဲ hallelujah ဆိုတော့အဲ့တော့ဆိုလိုတာကဓာတ်စီးရေးဓာတ်လိုက်တာတော့မှရေးစီးတာတော့မှနေရာနဲ့နေရာလွယ်ကူတဲ့နေရာစီးရဆိုရင်ဆိုဆွတ်တဲ့လက်ကျွန်တော်ရဲ့နှလုံးသားတွေကဆူဆွနေဖို့ကျွန်တော်တို့နှလုံးသားတွေကလက်ခံတတ်ဖို့တည်ရည်ကြီးအဲ့ဒါမှလည်းနှုတ်ကပတ်တော်ရောက်လာတဲ့ခါမှာတင့်စီကိုပို့ပို့မုံမုံရောက်မှာအာမင်ဒါကြောင့်ဆူဆွတော့နှလုံးသားနဲ့နှုတ်ကပတ်တော်ကြိုးဆူရအောင်အဲ့ဒီအချိန်မှာခန်းချောင်းနေတဲ့အေလိယာကြီးကလေဘလောက်တောင်ဖခင်ရဲ့နှုတ်ကပတ်တော်မျော်လင့်မယ်ကိုတော်ခေရီချောင်းကလည်းကုံတော့မယ်ကိုတော်ကြီးအားတော့လာသေးတယ်ဒါပေမဲ့ရေဘလို့တောက်မလဲကိုတော်သူအရန်ကိုတောင်းတနေမှာနှုတ်ကပတ်တော်ရောက်လာတဲ့ခါမှာကျွန်တော်တို့ကတောင်းတတော့ဝိညာဉ်ကိုဘွားပြောဆိုကြွေးမယ်လို့စာလန်စရာပြောတယ်လို့ပဲနှုတ်ကပတ်တော်ရောက်လာပေမဲ့မထိနိုင်တဲ့သူတချို့ရှိတယ်နော်။ဘုရားကြောင့်မှလူတရာလောက်ထိုင်တယ်။နှုတ်ကပတ်တော်ရောက်လာတာဒီကကြော်သွားလိုက်။ဒီကကြော်သွားလိုက်။ဒီကကြော်သွားလိုက်။ကျွန်တော်တို့ကဖုန်းနဲ့လှုပ်ရှုပ်ကျွန်တော်တို့ကကိုယ့်အထက်ကိုစိတ်ထဲမှာအာချီနှောင်ခြင်းနေတယ်လှုပ်ရှုပ်။နှုတ်ကပတ်တော်ရောက်လာတဲ့အခါတင့်တွေ့ရောက်လာဖို့ဘုရားကောင်းကြီးပေးပါစေ။နှုတ်ကပတ်တော်ရောက်လာဒီကတဲ့။တင်ထလို့ဇီတုံပြီးဇရိတမျိုးတို့သွားလို့အဲ့ဒီမျိုးမှရှိတဲ့မုဆုမတက်ကိုတင့်ကိုကြွေးမဲ့အကြောင်းငါမာထားပြီးပြီ။ဘုရားခင်ကစကားပြောတဲ့ခါမှာအမြဲတမ်းနှစ်ဖက်လက်အလုပ်လုပ်တယ်။မုတ်ဆိုးမကိုလည်းသူကဘလောက်ကြာကြာတွေးဆောင်ခဲရမလဲတော့မသိဘူးမုတ်ဆိုးမ။ဘာလို့ဆိုတော့သူ့သားလေးနဲ့သူကစားစရာတော်တော်လေးကိုနည်းနေပြီ။ဘုရားလူတယောက်လာမယ်။သူ့ကိုကြွေးလိုက်ပါ။သူ့ကိုပြုစုပါ။ကိုတော့မဟုတ်ဘူးထင်တယ်။ကျမမဟုတ်တော့ဘူးဟိုဘက်ကတထေးနေဖြစ်လိမ့်မယ်။
စင်ပိန်ကျွဲဝါလို့ပြောတယ်ကျမမို့ဆိုမှအခုတော်တော်ကိုစင်းရနေပြီဘလောက်ကတ်ဆိုက်ကတ်ဆိုက်ဟိုတထေးကတော့ဘိုက်ပူတော့မဲဘိုက်ရွှဲတော့မဲဟိုမှာတို့ချမ်းသာတော့မဲတို့စီလွတ်လိုက်ပါကိုရောလို့သူဈေးမစစ်ဘူးလို့ဘယ်သူပြောနိုင်မလဲဒါပေမဲ့ဘုရားခင်ကအဲ့ဒီမို့ဆိုမှနားလေတဲ့အဲ့ဒီဆောင်တယ်ဒီနေ့ဘုရားခင်ကတင့်ကိုတစ်ခါပြောတယ်မရဘူးနှစ်ခါပြောတယ်မရဘူးတင့်ရဲ့နမိတ်လက္ခဏာရဖို့တယ်ဘုရားခင်ကအချိန်ချင်းတင့်ကိုတွေးဆောင်ဖျားယောင်းပြီးတော့အချိန်ချင်းတင့်ကို sorry တွေးဖျားယောင်းတာမဟုတ်တင့်ကိုအချိန်ချင်းတွေးဆောင်ပြီးအချိန်ချင်းနိုးဆော်ပြီးအချိန်ချင်းတင့်ကိုတိုက်တွန်းပြီးတော့မှတင့်ကိုတွေးဆောင်ပြီးတော့မှကျွန်တော်တို့နမိတ်လက္ခဏာရဖို့တယ်ဘုရားခင်ကတိုက်တွန်းနေတာဖြစ်တယ်မို့ဆိုမှကိုဘယ်နှစ်ခါဘုရားပြောလဲဆိုတာတော့နှုတ်ကပတ်တော့ရေးမထားဘူးဒါပေမဲ့တေချာတာကတော့မုတ်ဆိုးမကအေးလေးရောက်တွေ့တာနဲ့အာတွေ့ပြီဒီလူပဲဖျားခိုင်းတာเนาะချက်ချင်းသူမှတ်မိမယ်လို့ကျွန်တော်ယုံကြည်တယ်ဒီနေ့ဖျားခင်ကစကားပြောတဲ့ခါမှာတင့်ကိုမတိမရှိဖျားခင်ကမမှတ်မိပဲမနေစကားပြောပါစေအဲ့တော့မုတ်ဆိုးမကိုမာထားတယ်တဲ့သွားပါတဲ့မြို့တကားရောက်တဲ့ခါမှာ तू တကယ်သွားတယ်မြို့တကားကိုရောက်သွားတယ်ကိုရီးယားစကားတွေထဲမှာငငယ်တုံးကလေးကမောင်နှမနဲ့ရောက်မတွေ့တာကြာပြီတွေ့မဲ့ချိန်ကျမှယထာဖြတ်သွားတယ်ကြားထဲမှာလွယ်သွားပြန်ပြီနောက်တစ်ခေါက်ဒါမျိုးတွေဒါရိုက်တာတွေကအမျိုးမျိုးဇက်နာအောင်မျိုးမျိုးလုပ်ပြီးတော့ကတ်လွဲလေးဖြစ်အောင်လွဲတာတွေလုပ်တယ်ဒါပေမဲ့ဖျားထဲမှာလေသူချိမ့်ချက်ပြီဆိုရင်လွဲเสียကြောင်းမရှိဘူးဖျားခင်ထဲမှာကျွန်တော်တို့မန်ကန်ဆိုတာသွားလာပြီဖျားတန်ကြားနိုင်တယ်ဆိုရင်တော့ဇရက်တာမျိုးကိုသွားဆိုရင်သွားဖို့ပဲမုတ်ဆိုးမကငါမာထားတယ်ပြောတဲ့အတွက်သူကဘယ်မုတ်ဆိုးမလဲတော့သူမသိဘူးဒါပေမဲ့အေလီယာကမုတ်ဆိုးမတက်ရောက်တော့ငါနဲ့တွေ့ရမယ်တွေ့တဲ့ခါကျရင်ဖျားကငါ့ကိုအစားစရာပေးမယ်လို့သူကတော့အဲ့ဒီဂရိစကားနဲ့လာတယ်မုဆိုးမဒီထင်းခွေ၍လာသည်အေလီယာကငါတောက်เสียရေနဲ့ကိုခွက်နဲ့ယူခဲ့ပါလို့ပြောတယ်မိမကလည်းရေကိုယူဖို့သွားတယ်ဒီလိုကာလကြီးမှာကတ်ဆိုင်နေတဲ့ကာလကြီးမှာရေတောင်းတဲ့အခါမှာရေပေးเสียအကြောင်းမရှိဘူးဒါပေမဲ့မုဆိုးမကတော့ဖះစကားကြိုတင်ပြောထားတဲ့အတွက်ရေကိုယူလာခဲ့တာဖြစ်တယ်ဒီနေ့လူတစ်ယောက်ကတင့်ကိုကူညီတဲ့အခါလူတစ်ယောက်ကတင့်ကိုစိုက်ပြောတဲ့အခါမှာသူ့မှာပိုလွန်လို့လည်းဖြစ်ချင်မှဖြစ်မယ်ဖះသူ့ကိုတခုခုပြောထားလို့တင့်ကိုပေးတာဖြစ်နေတဲ့အတွက်တင့်ရတဲ့အရာတိုင်းကိုတန်ဖိုးထားဖို့ရေးကြည့်တယ်哦ဒီနေငယ်လေးပါပဲသူသူ့မှာပို့လို့ပေးတာဖြစ်မယ်လို့မထင်နဲ့ကတ်ဆိုင်နေတာတေးကြတဲ့ဖခင်ကသူ့ကိုတိကျစွာတတိပေးထားလို့သာသူကအဲ့ဒီခွက်ရေနဲ့ယူဖို့အတွက်ရေကိုယူလို့ယူဖို့အတွက်သူကသွားတာဒါပေမဲ့အေလီယာဆက်ပြောတယ်မုံတစ်ဖက်လည်းယူခဲ့နော်တဲ့ကိုတော့နည်းနည်းတော့များပြီထင်တယ်နော်ရေဆိုရင်တော့ထားလိုက်အခုမုံမှာပါလိုက်ကိုတော့နည်းနည်းတော့များနေပြီပြောစရာရှိတော့လေမိမကပြောလဲဆိုတော့ဖခင်သခင်နဲ့ဆက်ဆက်တယ်သူကကျွန်တော်ကြုံတွေ့တဲ့အရာကိုဖခင်နဲ့ဆက်ဆက်တတ်ဖို့တည်ရည်ကြီးတယ်ဖခင်ပြောခဲ့တဲ့စကားတော်ကိုကျွန်တော်ပြန်လဲကောင်းလို့တတ်ဖို့တည်ရည်ကြီးတယ်မိမကဘယ်လိုပြောလဲမိုးဆိုးမသင်းဖခင်ခင်ထောက်ရဖခင်အသက်ရှင်တော်မူဒီတိုင်းမုံတပြားမုံပြားတပြားမှမရှိဘူးမုံဖုတ်ပြီးတာတခုမှမရှိဘူးတဲ့အိုးထဲမှာတော့မုံညက်လက်တဆုပ်မုံညက်လက်တဆုပ်ဘူးနိုင်စီအနေငယ်ရှိတယ်တဲ့ကျမနဲ့တားငယ်ဖို့ဖုတ်၍စားလို့တော့ငါ၎င်းစားပြီးမှတေးလို့တော့ငါ၎င်းထင်းစားတော်မှနှစ်ခုကိုပဲခွေပါတယ်သင်စားနေစားပဲအများကြီးလည်းဖုတ်စရာမရှိဘူးသင်လေးခွေပဲမီးဖို့မီးဖို့မယ်မုံလေးကိုဖုတ်ပြီးတော့အဲ့ဒီမုံစားပြီးတော့နောက်ဆုံးထွက်တက်လေးကိုတို့ကအဲ့ဒီမုံလေးနဲ့တော့ဖြတ်တန်းဖို့တို့ကစဉ်းစားဆုံးဖြတ်ထားကြတာအေလီယာကမစိုးရိမ်နဲ့ဒီလိုပြောလို့အေလီယာကကြိုတိသလားဘုရားခင်ကဘယ်အတိုင်းထာတိတိသလဲပေးတိသလဲလို့ကျွန်တော်မသိဘူးအဖြစ်ပြက်လေးကိုပြန်ပြီးတော့ကောင်းလို့ရအောင်ယေရှုလည်းပဲမုံငါးလုံးနဲ့ငါးနှစ်ကောင်လို့ပြောတဲ့ခါမှာမုတ်ဆိုးမပြောတယ်လို့ပဲရှိတာဒါလေးပဲနော်လို့ပြောတဲ့ခါမှာအာနာစရာကြီးနော်တခါလေးမှဖျားထဲမှာအာနာခြင်းစရာတိတ်ကောင်းတယ်မယူရက်စရာကောင်းတယ်အိုးပြန်ပေးခြင်းစရာကောင်းတယ်တမလို့ရှင်ကိုကတော့မှပူပူပြန်ပြီးတော့ကောင်းကြီးပြုတ်ခြင်းစရာကောင်းတော့အောင်တနာစရာကောင်းတဲ့အခြေအနေတွေမှာကျွန်တော်တို့ကြုံတွေ့ရပါတယ်တို့တော့လေယေရှုကအာမနာကိုဘာလို့ဆိုတော့အဲ့ဒီငါမုံငါးလုံးနဲ့ငါးနှစ်ကောင်သူစီရောက်မှပဲပွားများမယ်ဆိုတာ तू ကသိနေတာကောင်းစားမယ်ဆိုတာ तू ကသိနေတာအေလီယာလည်းအဲ့လိုပဲအရန်တနာစရာကောင်းတယ်အာနာစရာကောင်းတယ်မုတ်ဆိုးမှတထေးမဟုတ်ဘူးတာမီးနှောက်ကဒါစားပြီးတိမ်မယ်လို့ပေါ်တင်ပြောတာနော်เนาะအာနာပါနာနဲ့တောင်မှအေလီအဆွေလည်းပြီးရောနင်းတို့စားလိုက်တော့လို့မပြောဘူးဒီဖျားရဲ့လူကလည်းတော်ကိုစိုးတာပဲအလိုက်ကန်းစိုးကိုမသိဘူးပြောစရာရှိတော့လေเนาะ तू ကမစိုးရင်နဲ့တဲ့ तू မစိုးရင်နဲ့ပြောတာကအေလီယာကပွားများနိုင်တဲ့ဘိတ်သိက်ရှိလို့ဆိုပြီးပွားများမှာလို့မို့ပြောတာမဟုတ်ဘဲနဲ့ဖျားခိုင်းတာပဲလို့ရအောင်လို့ပြောတာဖြစ်တယ်ဒီနေ့ချစ်တော်မိတ်ဆွေတင့်မိသားစုထဲမှာတစုံတယောက်ကစိန်ခေါမှုကြုံတွေ့တဲ့အခါမှာမစိုးရင်နဲ့လို့ပြောတဲ့အခါမှာသင်ကအိတ်ကတ်ထဲနေငွေအထက်လိုက်နေကူညီနိုင်မှာမလို့မစိုးရင်နဲ့လို့ပြောတာမဟုတ်ဘူးဖျားခင်ကထောက်ပံ့မယ်လို့သင်ကပြောနေတာဖြစ်တယ်ဖျားခင်တာဝန်ယူမှာပါလို့ပြောနေတာဖြစ်တယ်ဟာလေလုယာအေလီယာကမစိုးရင်နဲ့သင်ဆိုတဲ့အတိုင်းတွားရေးပြုပါတိုးတော်လေငါအဖို့မုံပြားငယ်တပြားကိုအရင်လှုပ်ရယူခဲ့လို့ပူဆိုးသွားပြီမုံကိုရှိတာလေးမှာမုံနှစ်ပြားစာလောက်ပဲရှိတဲ့ကိစ္စကိုသူ့ကိုအရင်ဆုံးကြွေးရအောင်ပဲတဲ့ခဲကြည့်ပြီးမှတင်နဲ့တင်းသားငယ်ဖို့လှုပ်လို့ဖခင်ရဲ့ညံ့မှာက first things first ဖြစ်တယ်
နိုင်ငံတော်နဲ့ဖြောင်းမချင်းတယောက်အရင်ရှာပါနောက်မှထူရတယ်ပြေးမယ်ကိုတော့အရင်ထောက်ပံ့အဲ့ဒါမှကျွန်တော်ကကိုတော့မူဆောင်နိုင်မှာမဟုတ်ဘူးငါနိုင်ငံတော်ရင်ရှာနောက်မှမင်းတို့ကြံတဲ့မုံတွေငါပေးမယ်ကျွန်တော်တို့ကလက်ရှိအခြေအနေနဲ့ဘုရားကိုအမြဲတမ်းဈေးစစ်တက်ကြတယ်အေလိယားပြောတယ်မဟုတ်ဘူးငါတွေ့ရင်လုပ်ခဲ့နောက်မှမင်းတို့တွေ့လို့ကိုတော့အရင်ကြွေးလိုက်ရင်ကုန်ပြီလေနောက်မှဘာထပ်လုပ်เสียရှိရောလဲမဟုတ်ဘူးငါကိုအရင်ပေးဒီနေ့ဘုရားတန်ကိုကြားနိုင်ဖို့တယောက်စီတန်ဖျားရှင်ကောင်းကြီးပေးပါစေ။ဣတုလိယမျိုးဘုရားခင်ထားတော်ဘုရားမိန်တော်မူဒီကားတဲ့မြေပေါ်မှာမိုးရွာစေတော်မူမူတိုင်အောင်အိုးနတ်ရှိတော်မုံညက်မကုန်ဟာလေလုယ။နဲတော့နဲတယ်မကုန်ဘလောက်ပြောစရာကောင်းလဲ။ဝင်ငွေကအရင်တော့မများတော့ဒါမဲ့လောက်နေတာပိုရှန်နေတာဘလောက်ပြောစရာကောင်းလဲ။တချို့တထေးကြီးတွေဒီလိုပြောလို့တထေးတွေကိုကန့်ကွက်တာလည်းမဟုတ်ဘူးစီးပွားရေးသမားတွေကိုကျွန်တော်ရှုံချတာလည်းမဟုတ်ဘူး။တချို့အရင်ထင်ကြီးစရာကောင်းတဲ့စီးပွားရေးလုပ်ငန်းရှင်တွေလည်းအကျွေးဘရဘွားတဲ့ဖြစ်တယ်လို့ဝင်ငွေအရင်များတယ်လို့ထောက်ငွေလေးများများတတ်တယ်။ဒီနေ့မုတ်ဆိုးမလေးကတော့ဒီမုတ်ဆိုးမကတော့သူ့မှာအိုးကဘူးကသေးအစကလေးကအိုးထဲမှာလဲမရှိဘူးမရှိတလို့နဲနေတယ်မုံညံကနဲနေတယ်ဒါမဲ့ငကုံနာကကောင်းကြီးဖြစ်တယ်ခုနကျွန်တော်တို့အစမှာဘာဘက်စာရီပြောသလိုရှန်ထွက်တယ်ဆိုတာဒီလိုကြီးဝုံဝုံကြီးရှန်ထွက်တာဖြစ်ချင်မှဖြစ်မယ်လိုတဲ့ခါတိုင်းမကုံနာလဲအဲ့ဒါလဲရှန်ထွက်ချင်တမျိုးပဲနော်ဟာလေလုယလိုတဲ့ခါတိုင်းနော်ဖူလုံနေတာအလင်းမီနေတာလောက်ငါနေတာပိုရှန်နေတာလူတွေအမြင်မှာတော့ကျွန်တော်တို့ကဝင်ငွေရန်ကောင်းပြီးဘရောဘရောနဲ့နော်အဲ့လိုကြီးဝင်နေတာဖြစ်ချင်မှဖြစ်မယ်ဒါပေမဲ့မုံညက်အိုးနိုင်ရှိတော့မုံညက်မကုန်2021မှာဖျားစကားကိုတင်နားထောင်နေဆိုရင်တင်းရဲ့ပတ်စံအိတ်ထဲမှာရှိတဲ့အကြွေလေးတွေကတုံးလိုက်တယ်ပေးလိုက်တယ်ဒါပေမဲ့မကုန်ပြန်ပြန်ရောက်လာမယ်ဟာလေလုယာအိုးနိုင်ရှိတော့မုံညက်မကုန်ဘူးနိုင်ရှိတော့စီမရော့ဟုမိန်တော်မူတယ်အဲ့ဒီဖျားတန်ကြားတဲ့အတွက်အေလီယာကမညာမတာမှုဆိုမစီကစားတာဖြစ်တယ်မညာမတာဘူးလို့လူတွေကထင်ပေမဲ့တကယ်တကယ်သူကကျွန်တော်ဖေတရားဟောတဲ့ခါမှာသူမကြာခဏဟောတတ်တာအရင်ခွန်အားရတယ်။အေလိယကိုတဲ့မုတ်ဆိုးမခေါ်တင်ကြွေးထားတာမဟုတ်ဘူးတဲ့။တကယ်တကယ်အေလိယကြောင့်မုတ်ဆိုးမတို့မိသားစုတွေကစားနေရတာတဲ့။ဟာလေလုယာကြည့်အောင်ထိုမုတ်ဆိုးမကလည်းအေလိယစကားတိုင်းပြုသဖြင့်အေလိယနဲ့တကွအိမ်သူအိမ်သားတို့ဒီအင်တန်ကာလပတ်လုံးစားရတယ်။အင်္ဂလိပ်ကျမ်းစာကိုအောက်မှာကြည့်မယ်ဆိုရင် She went away and did as Elijah had told her. So there was food every day.I declare in the name of Jesus, there will be food every day for you. Hallelujah. ဘုရားခင်စီမလာတော့နှုတ်ကပတ်တော်အစာ၊ကာယအစာ၊နေ့တိုင်းသစ်စပွဲပေါ်မှာပို့ရှံပါစေ။ Every day, food every day for Elijah and for the woman and her family. ကလေးတွေနဲ့ကျွန်တော်ကြည့်မယ်ဆိုရင်အရင်ဆုံး food က every day available ဖြစ်တာကအီလီယာအတွက်အရင်လာတယ်။ပြီးတော့မှ for the woman and her family, သူတို့အိမ်မှာနေတဲ့သူတွေ၊အိမ်သူအိမ်သားတွေတောင်မှစားရတယ်။ဘာလို့ကြောင့်လဲ?အေလိယားကြောင့်ကျွန်တော်ငငယ်တုန်းကအင်တော်စုစင်းမှာဇနီးဆိုရင်မိခိုးလို့ရေးတယ်ကျွန်တော်ဦးလေးတယောက်ကညီမလို့သူတိတ်မရတဲ့ခါမှာမိခိုးဆိုတော့သူကမိသွားတော့သူကရေးလိုက်တယ်ကတ်စားလို့သူကရေးလိုက်တယ်ဆိုတော့တခါလေးမှကျွန်တော်တို့ကစကားကလေကတ်စားဆိုတာကစကလုံးမလှပေမဲ့ဘာမှတိတ်လို့ဆရာမလို့ပဲမိပြီးတော့ကတ်စားတာပျော်စရာတော့ကောင်းပါပါဒီနေ့ပြင်းလို့တော့မဟုတ်ရဘူးတို့တော့လေဖခင်ရဲ့လူအေလိယကိုစပီးပူဇော်လိုက်တဲ့အတွက်သူတို့ကနေရင်ထိုင်ရင်အေလိယကိုကတ်စားနေတယ်သူတို့ကနားလည်နိုင်ဖို့ကျွန်တော်ဖခင်တယောက်စီတိုင်းမဆပီးကျွန်တော်ပြောသွားတဲ့စကားဥပမာပေးတာမသိတော့ဘူးဆိုလဲဖခင်ခွင့်လွတ်ပါစေတို့တော့ကျွန်တော်ဆိုလိုတာကဖခင်ရဲ့လူကိုကြွေးလိုက်တဲ့အတွက်သူတို့ကအင်တန်ကာလပတ်လုံးစားနေရတာဖခင်နားမှာတော့ဘုံကြည့်မြင်လာရှိပါစေဒါတော့ဖခင်ဒီအေလိယမိန်တော်မူသောစကားအတိုင်းဖခင်ကလေသူ့စကားတိုင်းလုပ်လို့တာဖြစ်တယ်အိုးနိုင်ရှိတော့မုံညံ့မကိုဘူးနိုင်ရှိတော့စီမရောဒီနေ့ first thing first အရေးကြီးဆုံးကိုပထမနေရာမှာထားရအောင်ပထမဆုံးပြောသွားတဲ့အရာတမန်တော်ကြီးတွေကမုံငါးလုံးနဲ့ငါးနှစ်ကောင်ကိုသခင်ယေရှုစီကိုယူဆောင်လာခဲ့တယ်ယေရှုကအရင်ယူတယ်ဂျေဇုတော်ချီးမွမ်းတယ်မုံကိုဖဲ့တယ်တပည့်တော်စီဝေတယ်သူလှုပ်ရမယ့်အဆင့်ဆင့်ကို first thing first သူလှုပ်သွားတဲ့ခါမှာတော့အဆုံးမှာယောက်ျားကြီးပဲ9000ကဝါဆိုစားပြီးအပိုရှန်12000ရရှိရဲ့အေလိရှေဖျားရဲ့လူစီကိုယူလာတဲ့အဦးတီသူစီယူလာတဲ့အဦးတီနဲ့လှုပ်ထားတဲ့မုတ်အလုံး20ကိုသူတယောက်တည်းစားရင်တော့သူနဲ့သူ့ဂျွန်ဂီယာစီစားရင်တော့မဝချင်မဝမှာတိုးတော်လည်းပဲအဦးတီပူဇော်ချင်းခံရတဲ့ခါမှာသူကသူ့စီကနေတစ်ဆင့်ပြန်စီးစင်းတဲ့အဝဆွာကြွေးပါပို့မယ်လို့ပြောတယ်တကယ်ပို့သွားတယ်နောက်ဆုံးနဲ့ညီကုန်းချုပ်နေတဲ့အေလိယာနားလေတာကတော့ဝိညာဉ်တော်မရှိတဲ့အသိဉာဏ်တော်မှလူလိုသိဉာဏ်မရှိတဲ့ငှက်ထဲမှာတော့မှတင်ပေးလို့ရတဲ့ငှက်လို့တိတ်လူတွေမတတ်မတ်ထားတဲ့ကြီးအကိုဘုရားကတုံးပြီးသူ့ကိုအင်တန်ကာလပတ်လုံးကျွေးနိုင်တယ်ဘုရားကဒီတစ်ခါနောက်တစ်ခါကျွေးမဲ့သူကတော့မုတ်ဆိုးမဖြစ်တယ်ဆိုတော့ကသူကဘုရားစကားကိုနားထောင်နေဇာရတမျိုးကိုသွားတယ်မြို့တကားအဝမှာဆုံတွေ့တယ်ဘ
ဖျားတန်ကြားထားတဲ့မုတ်ဆူမကလည်းဖျားစကားကိုနားထောင်တယ်အေလိယားကလည်းဖျားစကားနားထောင်တယ်အဲ့မှာဘာဖြစ်လဲမုံမုံညက်အိုးထဲမှာမုံညက်ကမကုံတော့ဘူးစီဘူးထဲကစီကမကုံတော့ဘူးဒီနေ့ဖျားထဲမှာပိုရှန်ဆိုတာတက်ရှင်ဖို့ရန်အတွက် first thing first ကျွန်တော်တို့ဝင်ငွေရတဲ့ခါတိုင်းဖျားကိုရင်စုံသတိရပါမနဲ့မိုးလင်းတဲ့ခါတိုင်းမှာဖျားကိုသတိရပါကျွန်တော်တို့ရဲ့နေ့စဉ်အလုပ်မှာကျွန်တော်တို့လုပ်နေတဲ့အလုပ်မှာဖျားကိုနေရာပေးပါပြသားစုကိုပြုစုပါကျွန်တော်တို့လိုအပ်မဲ့အရာ first thing first ကို step by step ကျွန်တော်တို့လုပ်နိုင်မယ်ဆိုရင်တော့အဆုံးမှာဘုရားပြင်ဆင်ပေးထားတဲ့အရာကိုခံယူရမှာဖြစ်တယ်ဆိုတာကိုဒီနေရာမှာပြောချင်တယ်။ဒါကြောင့်ကျွန်တော်တို့အသက်တာချင်းသာရေးဆက်ကပ်ရင်းနဲ့ကိုရရှင်တန်ပါကိုပြန်လဲတိုးဝေရအောင်။ကိုရဲတန်ပါကိုမာရိမာသကနှစ်ယောက်စလုံးကကိုရော့ကိုယုံကြည်တယ်ချစ်တယ်ကိုးကွယ်တယ်သို့တော်လည်းအဲ့ဒီတည်ငှအချိန်မှာ first thing first ကိုနားလည်သွားတဲ့မာရိကအကောင်းတော်ရာကိုရွေးဝယ်ရွေးယူပြီးဘယ်သူမှသူ့စီကနေမနှုတ်ယူရဘူး။ဒါကြောင့်ဒီနေ့ကျွန်တော်တို့ဘဝမှာရွေးချယ်စရာအများကြီးရှိတယ်။ First thing first ဘာကိုတင်ရင်အရင်ဆုံးရွေးမလဲ။